When Yamashi Rodi Gubago, Tinsinzabu Badla. When Yamashi Robaga, Ludamia Adrane, the Bawa Dra, Pomogamundamla. When Yakao, Pajau, Pitti Niredo, the Timbadale. When Riga, Tui Tatawa Pippi, Joyoshi Tatawale, Pippare. Chile Yamashi the Lo, a Tanjanine, Nalem Shibau. Atasa Tatawa Pippare. When Yago, Jayon Jinga, Lumia Biare, Alum Pim Yabi, Lagango. Ophidio, phobia locobare. Alome ere neamuma, Wimiago, doya nebi, Bunuida yadi uduma, nitai jabare. Ireland, Iceland, New Zealand, Greenland, Antarctica Roma, Muiloma machire, neadi dabe pipare. Janenanga aloma, muine nemia, chita jabare. Tasso, aneashire muirigo, Lurigo, matikai au, mudo tapiatine, dintenaimare. Dabime, Eddie Yaga, a tap at the Nabang Yazago, Peko Juzulai Dane, Dudubabe. Mwimyaga, Gayas and Nema, a ye barre, Tatawa Pippi, a Sagunza Male, a Tagu Pisi barre. Muyaro, the Baba Wingin, a Sagunza Ma, a Tagu Juni barre, to Akono about now. Gayas and Nema so in lay, Muya Sapita, Jodri Pario, Sabi, we all drew a gong Uyo Tainin, be barre. အကဲကျွတ်တွေစားတဲ့မွေမရှိလို့လို့ကျွတ်တွေများခဲ့လို့ရှင်လူရဲ့ကောက်ဝဲသီးနိုင်တဲ့အတွက်လူသားတွေအတွက်ဆိုးရိုးများရှိပါတယ်။မွေများကကျွတ်များ၊ဖားများကိုအဓိကထားပြီးစားသုံးပါတယ်။ဒါကြောင့်ကျွတ်များ၊ဖားများရဲ့အကောင်အရလူများပြားခြင်းမရှိအောင်ရှော့ချပေးပါတယ်။ထို့အပြင်အချို့မွေများကအခြားမွေမျိုးစိတ်များကိုအဓိကထားစားသုံးကြပါတယ်။ မွေများမရှိတော့ပါကကြွတ်များနဲ့ဖားများရဲ့အကောင်အရလူများပြားလာမှဖြစ်ပါတယ်။ကြွတ်များနဲ့ဖားများနဲ့ပြည့်နေတော့ကဘာကြီးကိုတင်စိတ်ကူးရင်ကြည့်ပါ။ကြွတ်များကအထီးဖိုမနှာခေါင်ကနေတစ်နှစ်ခွဲအတွင်းအကောင်အရတန်းအထိမျိုးဆက်ပြတ်ပေါ်နိုင်ပါတယ်။ကြွတ်များအလွန်ပေါများလာမှုနဲ့အတူလူတွေရဲ့စိုက်ခင်းများအလွန်ပျက်စီးစေနိုင်ပြီးလူသားများကိုရောဂါများဖြစ်လာစေနိုင်ပါတယ်။ Ubama, Palay Yoga Miago, Tinsenzana Mare. Jamia, Pamia, Pomia La Jinja, Jamiago Jayunjin, Musophobia Ne, Pamia Golun Jayunji, Renita Phobia Ga, Bo Pimiala Mare. Wimishi di Ika, Sakunze Ye, Napia the Nato Kugaro, Wimiago, Satondo, Dia Dresemia, Nemia, Goni in the Dresemiata, Asayiza, Shabamu, Pilazi Mare. အစာရေစာရှာခြင်းကြောင့်နောက်ဆက်တွဲအနေနဲ့မြို့တုံးပြောက်ွယ်ခြင်းများအထိဖြစ်လာနိုင်ပါတယ်။မွေကိုလူသားတွေကအနေရပေးတတ်တဲ့သတ္တဝါလိုပဲထင်လက်ကြပါတယ်။လူသားတွေကိုအနေရပေးရုံကလွဲရင်ဘယ်နေရာမှာမှအတုံးမှုဝင်တဲ့ပုံစံမျိုးနဲ့လည်းမယူကြပါတယ်။တကယ်တော့မွေတွေကလူသားတွေကိုအနေရလဲမပေးတတ်သလိုလူသားတွေရဲ့ကျန်းမာရေးအတွက်လည်းတစ်ဖက်တစ်လမ်းမှာအထောက်အကူပြုရဲဆိုတာသိသိပါသလား။ မွေများနဲ့အခြားဆိတ်ရှိသတ္တဝါများမှာထုတ်လုပ်လိုက်သောအဆိပ်ကဆေးဝါးဖွံ့ဖြိုးတိုးတက်ရေးအတွက်အရေးပါလာပါတယ်။စီးကျိုရောဂါနဲ့နှလုံးရောဂါ၊ဆေးဝါးများကမွေဆိတ်မှာထုတ်လုပ်ထားတာဖြစ်ပါတယ်။အော်တိုအီမျိုးရောဂါများ၊ကင်ဆာရောဂါနဲ့နာကျင်ကြိုက်ခံမှုများအတွက်လည်းမွေဆိတ်ကိုအသုံးပြုကြပါတယ်။မွေများမရှိတော့ပါကယခုကဲ့သို့လူတွေရဲ့ကျန်းမာရေးအတွက်ဆေးဝါးများလည်းရရှိတော့မှာမဟုတ်ပါဘူ
ူသားတွေကိုလည်းအလွန်ကြောက်ရွံ့တတ်ပါတယ်။မွေများကြောင့်လူသေဆုံးမှုဖြစ်စဉ်တွေမှာလည်းမွေများမှာတမင်တကာလူသက်ရည်ရွယ်ချက်နဲ့မဟုတ်ပဲခုခံကာကွယ်သည့်အနေဖြင့်တိုက်ခိုက်ခြင်းသာဖြစ်ပါတယ်။ဥပမာမွေကိုတန်နေမိခြင်း၊ကင်မိခြင်း၊ထိမိခြင်းစသည့်အကြောင်းများကြောင့်မွေများမှာရုတ်တရက်ပြက်ကိုက်ခြင်းဖြစ်ပါတယ်။ထို့ပေမဲ့မြန်မာနိုင်ငံမှာမွေတော်များကအစိမ့်မရှိသောမွေများသာဖြစ်ပြီးအစိမ့်ရှိမွေများမှာလည်းတားကောင်များကိုဖမ်းဖို့အတွက်သာအစိမ့်ကိုအဓိကသုံးကြပါတယ်။ဂေယစနစ်ထဲမှာအရေးပါတဲ့သတ္တဝါများဖြစ်ပြီးအထူးသဖြင့်အစာခွင်ဆက်မှာမွေများကလည်းမရှိမဖြစ်လိုအပ်ပါတယ်။ထို့ပေမဲ့မွေများကိုရောင်းဝယ်ဖောက်ခါခြင်းဖန်စီတက်ဖြတ်ခြင်းများကြောင့်အချို့သောငွေမျိုးစိတ်တွေကမျိုးတုံးမဲ့အနေနဲ့ရင်ဆိုင်နေရပါတယ်။ဒါကြောင့်ငွေများကိုအတတ်နိုင်ဆုံးတွေ့ရတဲ့မတတ်သင့်ပါဘူး။သင်ဟာငွေကိုအလွန်မင်းမုန်းတီးသူတယောက်ဆိုရင်ငွေများမရှိတော့သည့်ကမ္ဘာကြီးကိုတည်ဆင်းစားကြည့်လိုက်ပါ။
ဝင်များနဲ့ပတ်သက်တဲ့အကြောင်းအရာများကိုပိုမိုသိရှိလိုပါက Snake of Myanmar Facebook Group ထဲသို့ဝင်ရောက်လည်လာနိုင်ပါတယ်